ဟယ်လိုမင်္ဂလာပါအဲ့တော့အခုဖြိုးရတော့ဖြိုးရဲ့ရွှေနှုတ်တင်းနဲ့တူတူခါတိုင်းဖြိုးမြဝင်နေကြပေါ့နော်ဖြိုးရဲ့ပရိသတ်တွေအတွက်ရွှေနှုတ် application နဲ့ကနေပြီးတော့မှအရင်ကောင်းတဲ့စာအုပ်တော့ဖြစ်တဲ့ The Happiest Man on Earth ဆိုတဲ့စာအုပ်ကိုဒီနေ့အားလုံးနဲ့မျှဝေကြပါတယ်ဒီစာအုပ်ကဖြိုးကိုယ်တိုင် edit လုပ်ပြီးတော့မှမျက်ရည်ကျလောက်တဲ့အထိအရင်ကောင်းတဲ့စာအုပ်တော့ဖြစ်တယ်ပြီးရင်ဖြိုးကအရင်ကောင်းလို့ဖြိုးတမိသားစုလုံးကိုဖတ်ခိုင်းပြီးတော့မှညွှန်းထားတဲ့စာအုပ်အဲ့တော့ဒီစာအုပ်ကိုအခုဖြိုးရဲ့ပရိသတ်တွေကိုလည်းဖတ်စီခြင်းနဲ့ပြီးရင်ဖြိုးနဲ့တူတူဖြိုးရဲ့ရှင်တို့တင်းတင်းလုံးကလည်းအားလုံးကိုဖတ်စီခြင်းနဲ့သိကြလားသိကြပါတယ်โอเคအဲ့ပြီးရင်ဒီစာအုပ်ကတို့ဖတ်ရင်လည်းအချိန်မကုန်ဘူးဆိုတာသိကြလားသိကြပါတယ်โอเคအဲ့တော့အမခံနော်โอเคအဲ့တော့ဒီစာအုပ်ကိုမိနစ်30ပေးပြီးတော့မှဖတ်တယ်ဆိုရင်တေချာပေါက်အကျိုးရှိစရာမယ်အကျိုးမရှိဘူးဆိုရင်ဖြိုးနဲ့တူတူဖြိုးတင်းတစ်ခုလုံးကိုလာပြီးတော့မှပြန်ပြောလို့ရပါတယ်အရန်ကောင်းတဲ့စာအုပ်တော့ဖြစ်ပါတယ်အဆုံးအထိဖတ်ကြည့်ပါရှင်အဲ့တော့ let's start the audio ပါရှင်တို့ရဲ့စာဖတ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှဆိုလို့ရှိရင်တော့စာရေးသူအဒီဂျာကူရဲ့ကိုရိုင်းရဲ့အထုပ်ပတိစာအုပ်တုပ်ဖြစ်တဲ့ The Happiest Man on Earth ဆိုတဲ့စာအုပ်လေးရဲ့အနည်းချက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘဝဆိုတာကိုယ်ကလှပအောင်လုပ်ရင်လှပနိုင်ပါတယ်တဲ့။ဂျာမနီနိုင်ငံဘွားဂျူးလူမျိုးတယောက်ဖြစ်တဲ့အဒီဂျာကူကတော့အဲ့ဒီစကားလေးအတိုင်းအမှန်တကယ်လှုပ်ဆောင်ခဲ့သူပါ။ကိုကိုကိုဂျာမနီနိုင်ငံသားတယောက်ဖြစ်အမြဲတမ်းဂုဏ်ယူခဲ့တဲ့အဒီဟာဂျာမနီကိုနာဇီပါတီအုပ်စိုးစဉ်ကာလရဲ့ညတညမှာပါတီခေါင်းဆောင်ဖြစ်သူအဒော့ဖ်ဟစ်တလာရဲ့လက်ပါစီ SS တပ်ဖွဲ့ကရိုက်နှက်ဖမ်းဆီးရာကိုခံခဲ့ရပါတယ်။ဂျူးလူမျိုးဖြစ်လို့ဖမ်းဆီးခံရတဲ့သူကိုတခြားဂျူးလူမျိုးတွေနဲ့အတူလူငရဲခန်းတွေပြည့်နှက်နေတဲ့နာဇီအကျဉ်းစခန်းစီကိုပို့ဆောင်ခဲ့တာကြောင့်အဲဒီဟာလူမဆန်တဲ့ဖိနှိပ်ရက်ဆက်မှုတွေကိုအဲဒီအချိန်ကစပြီးကြုံတွေ့ခံစားခဲ့ရပါတော့တယ်။သူချစ်ခင်တွေ့တာရတဲ့မိဘနှစ်ပါးဟာလည်းဂျူးတွေကိုအစုလိုက်အပြုံလိုက်ထဲသွင်းတက်ဖြတ်တဲ့နာဇီလူသက်အစိမ့်ငွေခန်းထဲမှာအသက်ဆုံးရှုံးခဲ့ကြရပြီ။ဒီလောက်ထိနာကျင်စရာဖြစ်ဆိုးတွေကိုကြုံတွေ့ခဲ့ရသူတယောက်အနေနဲ့အဲ့ဒီမှာအမုန်းတရားတွေလောင်မြိုက်နေမယ်လို့ထင်ရင်တော့မှားသွားပါလိမ့်မယ်။နာဇီတွေကသူ့ဘဝတွေကနေအရာအားလုံးကိုယူဆောင်သွားခဲ့ပေမဲ့သူ့ရဲ့ကောင်းမြတ်တဲ့စိတ်ဝိညာဉ်ကိုတော့ယူဆောင်မသွားနိုင်ခဲ့ပါဘူး။နာဇီတွေလက်ကနေလွတ်မြောက်လာပြီးတဲ့နောက်ပိုင်းမှာနေ့ရက်တိုင်းကိုပြုံးနေမယ်လို့ဖျားသခင်ကိုဂရီပေးထားတဲ့အဲ့ဒီဟာသူကိုယ်သူကဗတ်အပျော်ဆုံးလူသားအဖြစ်ယုံကြည်ထားသူဖြစ်ပါတယ်။နာဇီငရဲခန်းရဲ့နာကျင်မှုတွေကနေလွတ်မြောက်သွားပြီးအသက်ရှင်တန်ခွင့်ပေးမှုနဲ့ဆုံးရှုံးသွားခဲ့တဲ့မိသားစုအစားကိုပိုင်မိသားစုဘဝလေးကိုဖန်တီးနိုင်မှုတို့အတွက်ဖျားသခင်ကိုကျေးဇူးတင်တယ်လို့အဲဒီကဆိုပါတယ်။နာဇီငရဲခန်းကနေရရှိခဲ့တဲ့သူ့ရဲ့အတွေ့အကြုံတွေကိုကဗတ်တဝန်းမှာအမုန်းမဖတ်တဲ့ဟောပြောမှုတွေလုပ်ရင်းကနေလူသိများထင်ရှားလာခဲ့တဲ့အဲဒီဟာသူ့အသက်တရာပြည့်မဲ့အထိတ်မှတ်အဖြစ် The Happiest Man on Earth ဆိုတဲ့စာအုပ်ကို2020ပြည့်နှစ်မှာကိုရိုင်းရေးသားထုတ်ဝေခဲ့ပါတယ်။နာကျင်မှုတွေကိုဝေမျှတာမဟုတ်ဘဲလူဘဝရဲ့မျှော်လင့်ချက်ကိုဝေမျှခြင်းသာဖြစ်တယ်လို့ခံယူချက်ရှိတဲ့အဲဒီဟာအဲဒီစာအုပ်မှာသူဘဝဖြစ်ကြောင်းကုံစင်ကိုမှတ်တမ်းတင်ဖော်ပြခဲ့ပြီးစာဖတ်သူတွေအတွက်စိတ်သက်ခွန်အားရရှိစေတယ်လို့ယဉ်နေဆိုးနေစရာကောင်းတဲ့စာအုပ်ထုတ်လည်းဖြစ်ခဲ့ပါတယ်။အဲဒီရဲ့ဘဝတသက်တာမှတ်တမ်းဖြစ်တဲ့ဒီစာအုပ်ကနေအမောင်ဆုံးအချိန်တွေမှာတော့မှပျော်ရွှင်ခြင်းကိုရှာတွေ့နိုင်ကြောင်းရက်ဆက်မှုတွေကြားမှာတော့အကျဉ်းသားတရားတွေရှိနေသေးကြောင်းနဲ့အခက်ခဲတွေနဲ့ကြုံလာရတိုင်းရှင်သန်လိုစိတ်ရှိဖို့သာလိုကြောင်းဆိုတဲ့သင်ခန်းစာကောင်းတွေကိုဒီနေ့ခေတ်လူငယ်တွေရယူနိုင်မှာဖြစ်ပါတယ်။ဒီနေ့ဖတ်ရှုလေ့လာရမယ့် The Happiest Man on Earth ဆောင်းရဲ့အနှစ်ချုပ်မှတ်စုကိုတော့အောက်ပါအတိုင်းအခန်းနှခန်းခွဲခြားပြီးတော့ရေးသားဖော်ပြတော့မှာဖြစ်ပါတယ်။ပထမကံအဲဒီငယ်ဘဝနဲ့နာဇီအကျဉ်းစခန်းအတွေ့အကြုံများဒုတိယကံအမုန်းမပွားသည့်အပျော်ဆုံးလူသားအဲဒီတို့ပဲဖြစ်ပါတယ်။အခန်း1အဲဒီရဲ့ငယ်ဘဝနဲ့နာဇီအကျဉ်းစခန်းအတွေ့အကြုံများအဲဒီဂျာကူကိုဂျာမနီရှေ့ပိုင်းလိုက်ဇ်မြို့မှာ1920ပြည့်နှစ်ကမွေးဖွားခဲ့ပါတယ်။အဲဒီရဲ့ဖခင်ကပိုလန်နိုင်ငံကနေဂျာမနီနိုင်ငံကိုပြောင်းရွှေ့အခြေချတဲ့ဂျူးလူမျိုးတယောက်ဖြစ်ပြီးပထမကမ္ဘာစစ်ကာလမှာပိုလန်နိုင်ငံကူးလက်မှတ်နဲ့ခရီးသွားလာနေတဲ့သူကိုဂျာမန်အစိုးရကဖမ်းဆီးထိန်းသိမ်းတာခံခဲ့ရပါတယ်။ဒါပေမဲ့ဖခင်ဖြစ်သူဟာကျွမ်းကျင်ဆက်ပြန်တယောက်ဖြစ်တာကြောင့်ဆီလနဲ့ပစ္စည်းတွေထုတ်လုပ်တဲ့ Livezit ကစက်ရုံတစ်ခုမှာအလုပ်လုပ်ဖို့စေခိုင်းခံခဲ့ရပါတယ်။အဲ့ဒီမှာပဲအဲဒီရဲ့မိခင်ဖြစ်သူနဲ့တွေ့ဆုံချစ်ကြိုက်လက်ထပ်ဖြစ်ခဲ့ကြပြီးစစ်ပြီးရဲ့နောက်မှာလည်းဂျာမနီမှာပဲအခြေချနေထိုင်ဖြစ်ခဲ့ကြပါတယ်။အဲ့ဒီမှာသူ့ထံနှစ်နှစ်ငယ်တဲ့ညီမဖြစ်သူဂျိုဟန်နာလည်းရှိပါတယ်။အဲ့ဒီတို့မိသားစုဟာဂျူးဘာသာတရားနဲ့ဂျူးယဉ်ကျေးမှုထုံးတမ်းစင်လာတွေကိုကျင့်သုံးသူတွေဆိုရင်ဂျာမနီနိုင်ငံသားဖြစ်ရတာကိုဂုဏ်ယူသူတွေဖြစ်ပါတယ်။
ဇူရီယာနှစ်ပေါင်းများစွာကြောင့်လိုက်ဇစ်လူဖွဲ့စည်းထဲမှာပါဝင်ပတ်သက်နေသူတွေဖြစ်ပြီးအများအစုတည်ဖို့ကြတယ်လို့ဥရောပရဲ့အလှဆုံးဂျူဖျားကြောင့်တချို့ကလည်းအဲ့ဒီမြို့မှာတိစောက်ခဲ့ကြပါတယ်။လိုက်ဇစ်မြို့ဟာဥရောပမှာယဉ်ကျေးမှုအမြင့်မားဆုံးမြို့တွေထဲကမြို့တစ်မြို့ဖြစ်တယ်လို့ကုန်သွယ်ရေးမြို့ဖြစ်လေအချက်ချာကြအရေးပါပါတယ်။ဂျာမန်မြို့ချစ်စိတ်အပြင်နဲ့ပျော်ရွှင်စ
ဖြစ်ပါတယ်။ရှင်တို့ရဲ့စာဖတ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှဆိုလျော်သေးကိုအမြောက်အများပေးနေရသလိုအစားအစာနဲ့လောင်စာပြက်လက်မှုဆင်းရဲမွဲတေမှုတွေကိုလည်းခါးစီးခံနေရပါတယ်။ဇန်နာကျွဲဝသူတွေတောင်အနေအဆခက်လာတဲ့အခါမှာတော့ဟစ်တလာနဲ့သူ့ရဲ့နာဇီပါတီဟာဂျာမန်လူမျိုးတွေရဲ့စိတ်ပြတ်ဒေါသထွက်ရမှုတွေအတွက်ဂျူးတွေကိုအပြစ်ပုံချလို့ရမယ်တရားခံဖြစ်ပုံဖော်ပါတ
Dumodie Wara, anti-Semitism go sa de account te phoe gai bi, ari a chei ma Eddie at 33 ne be shi ba de ye. Ari ne ma be Eddie that dan chang pi myauk khe bi, ju lu myo phit lo so de chang pya chan ne college set tak khwe ma ya da ba bu. Da ho lat ma khan nai ne pha kin phit tu ha, Lizip taw mai ga samu engineer college de khu ma, da phit tu pinya tin cha nai yaung lo, mait swe tyaw ye aku nyi go yu bi, sa ya sa ran tu de pyu lo khe ba de. Dilo ne Eddie ha water sleep lo a mi ya de. မိဘမဲ့ဂျာမန်ကလေးတယောက်ဖြစ်ကောလိတက်ခွင့်ရခဲ့တာပါဝေါ်တာရှလီဟာအပြင်မှာလဲတကယ်ရှိခဲ့တဲ့ဂျာမန်ကောင်လေးဖြစ်ပြီးနာဇီတွေကောင်းထောင်လာချိန်မှာဂျာမနီကနေမိသားစုလိုက်တိတိကျကျဆုံးခွာသွားခဲ့တဲ့ဂျာမန်လူမျိုးတယောက်ဖြစ်ပါတယ်အဲဒီရဲ့ဖခင်ကသူရထားတဲ့ဂျာမန်ကောင်လေးရဲ့မှတ်ပုံတင်ကိုအဲဒီအတွက်အတုလုပ်ပေးပြီးနာဇီအစိုးရကိုလှည့်စားခဲ့တာပါအဲဒီဟာသူတက်ရမဲ
ဒီလိုပညာသင်ကြားမှုကိုသာမခံယူခဲ့ရင်အနာဂတ်မှာသူ့ကြုံတွေ့လာရမယ့်အရာတွေကို ဒီလိုပညာသင်ကြားမှုကိုသာမခံယူခဲ့ရင်အနာဂတ်မှာသူ့ကြုံတွေ့လာရမယ့်အရာတွေကိုဖျက်ချော်နိုင်ခဲ့မှာမဟုတ်ပါဘူး။စမှုကောလိပ်ကျောင်းမှာ9နှစ်တာဖြတ်သန်းရတဲ့အဲဒီဟာအလုပ်တင်နောက်ဆုံးနှစ်ကာလမှာဂျမန်ဆက်တွေထုတ်လုပ်တဲ့ကုမ္ပဏီတစ်ခုရဲ့အလုပ်တင်ဖြစ်တနေ့လုံးလုပ်ပြီးညပိုင်းနေမှာကျောင်းတက်ရပါတယ်။သူ ဒီလိုနဲ့1930ခုနှစ်နိုဝင်ဘာ9ရက်မှာတော့အဲဒီဟာသူ့ဘဝရဲ့အကြီးမားဆုံးအမှားကြီးတစ်ခုကိုကျူးလွန်မိလိုက်ပါတော့တယ်။အဲ့ဒီအမှားကတော့မိဘအိမ်ကိုရုတ်တရက်ပြန်သွားခဲ့မှုပါပဲ။ကောလိပ်ကျောင်းကနေဘွဲရပြီးတဲ့နောက်မှာအဲဒီဟာစေဘတ်3ဆက်ကရီယာတွေထုတ်လုပ်တဲ့အလုပ်တစ်ခုရရှိခဲ့ပြီ။ကောလိပ်ကျောင်းရှိရာမြို့မှာပဲလာပေါင်းများစွာကြောင့်ဆက်လက်နေထိုင်ခဲ့တာပါ။ဒါပေမဲ
ခဲ့ပါတယ်။အဲ့ဒီတယောက်ကျောင်းဝင်းထဲမှာပြင်ပကဘာနဲ့အဆက်အသွယ်ပြတ်နေခဲ့ပြီးသတင်းစာဖတ်ဖို့နဲ့ရေဒီယိုနားထောင်ဖို့အခွင့်အလမ်းမရှိခဲ့တာကြောင့်တိုင်းပြည်မှာဖြစ်ပျက်နေမှုတွေနဲ့ဂျူးဆန့်ကျင်ရေးစိတ်ဓာတ်အမြင့်တွယ်လာနေမှုကိုသတိမထားမိခဲ့ပါဘူး။လိုက်စစ်ကအိမ်ကိုသူပြန်ရောက်တော့တော့ခတ်ထားသလိုတအိမ်လုံးလဲမှောင်မဲနေခဲ့ပါတယ်။သူမှာတော့ရှိတာကြောင့်တော့ဖွင့်ဝင်ခဲ့ပြီးမိသားစုကိုစိတ်ပူနေပေမဲ့လည်းခရီးပန်းလာတဲ့အတွက်၅နှစ်လောက်ဝေးနေတဲ့သူ့အိမ်ရာဘောမှာအိမ်မောကျသွားခဲ့ပါတယ်။မနက်၅နာရီလောက်မှာတော့အိမ်တကားကိုကန့်ဖွင့်ပြီးဝင်လာတဲ့နာဇီ၁၀ယောက်ကသူ့ကိုအိမ်ရာထဲကနေဒီုတ်တိုက်ဆွဲခေါ်သွားပြီးတေလူနီပါရိုက်နှက်တာကိုအတီခံလိုက်ရပါတော့တယ်။နာဇီတွေကသူ့ကိုလမ်းပေါ်ဆွဲခေါ်သွားပြီးသူ့မိသားစုမျိုးရိုးဆင်ဆက်ပိုင်ဆိုင်လာခဲ့တဲ့အိမ်ကိုလည်းသူ့ရှိမှတဲ့အကုန်ဖျက်ဆီးလိုက်ကြတာပါ။အဲ့ဒီညဟာလမ်းတွေပေါ်မှာမှန်ကွဲတွေပြန့်ကျဲသွားခဲ့လို့မှန်ကွဲညာ The Night of Broken Glass လို့တောင်ကြော်ကြားခဲ့တဲ့ညတညပဲဖြစ်ပါတယ်။ဂျူးတွေပိုင်သမျှစတိုးဆိုင်တွေအိမ်တွေနဲ့ဖျားချောင်းတွေကိုနာဇီတွေကလူရဲဖျက်ဆီးကြပြီးဂျာမန်အာဏာပိုင်တွေကလည်းဟန်တာခြင်းမရှိခဲ့ပါဘူး။ Leipzig တင်မကဂျာမနီတနိုင်ငံလုံးကမြို့တွေမှာအခုလိုလူရဲဖျက်ဆီးကြတာဖြစ်ပြီးနာဇီတပ်ဖွဲ့တွေမကပဲဂျူးတွေနဲ့မိတ်ဆွေတွေအိမ်ကြီးချင်းတွေအဖြစ်အတူနေထိုင်ခဲ့ကြတဲ့တာမန်ဂျာမန်ပြည်သူတွေကပါလူရဖျက်ဆီးမှုတွေလုပ်ခဲ့ကြတာဖြစ်ပါတယ်။ဂျာမန်တွေကဂျူးတွေကိုတတွေးနဲ့ထွေးတာလှောင်ပြောင်တာတွေလုပ်ခဲ့ကြပြီးကြမ်းကြုတ်ရက်ဆက်မှုတွေကိုတရရလွန်ကျူးလွန်ခဲ့ကြတာပါ။အဲဒီနောက်မှာတော့အဒီအပါအဝင်ဂျူးတွေကိုထရက်ကားတွေနဲ့တင်ပြီး
ဘူရင်ဝတ်အကျဉ်းစခန်းစီကိုတတုပ်ပြီးတတုပ်ခေါ်ဆောင်သွားခဲ့ပါတယ်။ဘူရင်ဝတ်ဟာဂျာမနီနိုင်ငံအတွင်းမှာတော့အကြီးဆုံးအကျဉ်းစခန်းဖြစ်ပါတယ်။အဲဒီတော့ရောက်ချိန်မှာအကျဉ်းသားတွေအတွက်နေထိုင်စရာအဆောင်တွေမစောက်လို့ရသေးတာကြောင့်တဲကြီးတွေထဲမှာစုပြုံအိတ်ကြရသလိုဖျားနာမှုနဲ့စားလောင်ငတ်မှုတွေကိုလည်းရှောင်လွှဲလို့မရခဲ့ပါဘူး။အကျဉ်းသားတွေကိုထားတဲ့အခြေအနေဟာစံမာကြီးနဲ့မညီညွတ်အောင်ဆိုးရွားဆုတ်ပြတ်လွန်းလာတဲ့အပြင်အကျဉ်းသားတွေထဲမှာအသေးဖွဲအမှားရင်းလေးတွေရှိုံနဲ့လည်းရိုက်နှက်ခံကြရတာပါ။အကျဉ်းစခန်းမှာအကျဉ်းသားဥယျာဉ်များပြားလွန်းလာတဲ့အခါဆိုရင်လည်းနာဇီတွေဟာလူဦးရေလျှော့ဖို့အတွက်အကျဉ်းသား200 300လောက်ကိုမီတာ30 40အကွာအဝေးထိပြေးခိုင်းပြီးနောက်ကနေစစ်တပ်တွေနဲ့ပြစ်ခတ်တပ်ဖြတ်တာကိုကစားနည်းတစ်ခုလိုမျိုးလှုပ်ဆောင်တတ်ကြပါတယ်။ဘူးရင်ဝတ်အကျဉ်းစခန်းမှာတော့တေချင်းတရားဟာဂျူးတွေအတွက်ငရဲကန်းကလွတ်မြောက်ဖို့အကောင်းဆုံးရွေးချယ်စရာဖြစ်လာပြီးကိုကိုကိုတတ်သိမှုတွေလည်းများပြားခဲ့ပါတယ်။ဘူးရင်ဝတ်မှာရှိတဲ့ဘဝတူအကျဉ်းသားတွေထဲမှာမှန်ကွဲညတုံးကအဲ့ဒီလိုပဲအဖမ်းခံခဲ့ရတဲ့ကတ်ဟတ်ပဲဆိုသူလည်းပါဝင်ပါတယ်။သူဟာဘာလင်ကဂျာမန်ဂျူးလူငယ်လေးဖြစ်ပြီးအဲဒီရဲ့အခင်ဆုံးတငယ်ချင်းဖြစ်လာပါတယ်။အကျဉ်းစခန်းကိုရောက်လာတဲ့နာဇီစစ်သားတွေထဲမှာလည်းကောလိတ်တက်တုံကအဲဒီနဲ့ရင်းနှီးတဲ့အဆောင်နေဘက်တယောက်ပါလာခဲ့ပြီးသူကအဲဒီကိုလုံးဝလွတ်မြောက်အောင်မလုပ်ပေးနိုင်ရင်ပဲတတရာရအောင်တော့ကူညီပေးနိုင်ခဲ့ပါတယ်။သူကအကျဉ်းစခန်းအရာရှိကိုအဲဒီဟာပြောင်မြောက်တဲ့စက္ကရိယာတစားပလာပြုလုပ်သူဖြစ်ကြောင်းပြောပေးခဲ့တဲ့အတွက်အဲဒီအရာရှိကအဲဒီကိုလေရင်ဆက်ရုံတစ်ခုမှာတတ်ဆုံးတိုင်လုပ်ရမယ့်စာချုပ်တစ်ခုကိုချုပ်စီခဲ့ပါတယ်။အဲ့ဒီစာချုပ်အရအဲ့ဒီဟာကောင်းကောင်းဝန်ဝန်နေထိုင်စားသောက်ခွင့်ရမှာဖြစ်ပြီးမိခင်ဖြစ်သူနဲ့အိမ်မှာနိုင်အနေငယ်တွေ့ဆုံဖို့လဲခွင့်ပြုခံရတဲ့အတွက်ဖခင်ဖြစ်သူကအကျဉ်းစခန်းကနေဆက်ယုံမသွားခင်လာခေါ်ခွင့်ရခဲ့ပါတယ်။ဒီလိုနဲ့အကျဉ်းစခန်းမှာ6လကြာနေခဲ့ရတဲ့အဲ့ဒီအတွက်ဖခင်ဖြစ်သူကလွတ်မြောက်ဖို့အခွင့်အလမ်းကိုတွေ့ရှိသွားပြီး1939ခုနှစ်မေလ2ရက်မှာငှားထားတဲ့ကားတစ်စီးနဲ့အဲ့ဒီကိုလာခေါ်ခဲ့ပါတယ်။အိမ်မှာမိခင်ဖြစ်သူနဲ့တွေ့ပြီးရင်အဲ့ဒီကိုလေရင်ဆက်ယုံသွားပို့ရမှာဖြစ်ပေမဲ့သူတို့သားဖကထွက်ပြေးဖို့အတွက်နေဆက်ကိုတခါတည်းတန်းမောင်းသွားခဲ့ကြပါတယ်။အစီအစဉ်ရလိုက်စစ်မှာကြံနေခဲ့တဲ့အမေနဲ့ညီမဖြစ်သူကနောက်ကနေလိုက်လာမှဖြစ်ပြီးမိသားစုအားလုံးဘယ်ဂျီယံနိုင်ငံမှာစုံကြမှာပါ။အဲဒီတို့ဟာနေဆက်မျိုးမှာဂျာမနီကနေဘယ်ဂျီယံနဲ့အခကျင်းငွေယူပြီးခိုးသွင်းပေးမဲ့လူမောင်ခိုးပွဲစားတစ်ယောက်နဲ့စုံတွေ့ပါတယ်။ပြီးတော့တခြားသူတွေနဲ့အတူတူပွဲစားရဲ့ကားနဲ့လူသူကင်းမဲ့တဲ့နေဆက်တနေရာကိုမောင်းလာကြပါတယ်။တကယ်တော့ပွဲစားဖြစ်သူကသူတို့ကိုနယ်သာလန်နဲ့ဘယ်ဂျီယံနယ်ဆက်ကိုသာပို့ပေးလိုက်တာဖြစ်ပြီးအဲ့ဒီကနေမှဘယ်ဂျီယံဘက်ချမ်းကိုဖျက်ကျော်ဝင်ရောက်ရမှာပါ။အဲ့ဒီလိုကြော်နေရင်ကခိုးဝင်သူတွေကိုမိမောက်ထိုးပြီးရှာနေတဲ့ဘယ်ဂျီယံကင်းလက်ကလက်ကလွတ်အောင်လဲအတက်နိုင်ဆုံးအမြန်ပြေးဝင်ရမှာဖြစ်ပါတယ်။နယ်သာလန်ဘက်ချမ်းကလမ်းဘေးမြောင်းထဲမှာစောင့်နေတဲ့အဲ့ဒီတို့ဟာကင်းလက်ကမီးရောင်တစ်ကြော့ပြန်မထိုးခင်မှာဘယ်ဂျီယံဘက်ချမ်းအရောက်ပြေးနိုင်ခဲ့ပေမဲ့ဖခင်ဖြစ်သူကတော့အမျိုးသမီးတယောက်ကိုကူညီရင်းလမ်းလေမှာကြံနေရစ်တာကြောင့်ကင်းလက်ကားမီးရောင်အောက်ကျရောက်သွားပြီးနယ်သာလန်ဘက်ချမ်းကိုပြန်လှည့်ပြေးခဲ့ရပါတယ်။အဲဒီကတော့တိုတင်စက်တိုက်ထားတဲ့အတိုင်းလူချင်းကွဲသွားရင်တွေ့ဆုံရမယ့်ဘယ်ဂျီယံရွာငယ်လေးကဟိုတယ်တစ်ခုမှာဖခင်ဖြစ်သူပေါ်လာချိန်အထိတညနဲ့တရက်ဆောင်ဆိုင်ခဲ့ရပါတယ်။ဖခင်ဖြစ်သူဟာအဲဒီနဲ့လူကွဲသွားပြီးရဲ့နောက်နယ်ဆက်ထပ်ဖြတ်ချိန်မှာဘယ်ဂျီယံရဲတွေကဖမ်းမိသွားတာဖြစ်ပြီးဂျာမန်လျှို့ဝှက်ရဲတပ်ဖွဲ့ဖြစ်တဲ့ဂက်စတာဘိုတွေရဲ့လက်ထဲကိုလွှဲပြောင်းခံလိုက်ရတာဖြစ်ပါတယ်။ဒါပေမဲ့သူ့အဖေကအကျဉ်းစခန်းပို့တဲ့လမ်းမှာယထာဘုံကနေထွက်ပြေးလွတ်မြောက်သွားပြီးဘယ်ဂျီယံနယ်ဆက်ကိုလည်းအာအောင်မြင်ဖြတ်ကျော်နိုင်ခဲ့တာပါ။ပြန်လည်တွေ့ဆုံခဲ့ကြတဲ့သူတို့သားဖဟာနောက်တရက်မနက်မှာကြိုတင်ငားရမ်းထားတဲ့တိုက်ခန်းရှိရာဘယ်ဂျီယံမြို့တော်ဘရက်ဆဲကိုထွက်လာကြပါတယ်။သူတို့ကအမေနဲ့ညီမဖြစ်သူကိုစောင့်ဆိုင်းနေခဲ့ပေမဲ့လုံးဝရောက်မလာခဲ့ပါဘူး။အမေနဲ့ညီမဟာဂက်စတာဘိုရဲ့ဖမ်းဆီးထောင်ချထားခြင်းကိုခံခဲ့ရတာဖြစ်ပြီးအဲဒီပြန်မလာရင်အမေဖြစ်သူကိုတတ်မယ်လို့ချိန်ချောက်ခဲ့ကြပါဗျ။ဒါပေမဲ့မိခင်ဖြစ်သူဟာ3လကြာမှထောင်ကနေလွတ်မြောက်အောင်ကြံစည်နိုင်ခဲ့ပြီးဘယ်ဂျီယံမြို့တော်ဘရက်ဆဲကိုတမိဖြစ်သူနဲ့အတူအရောက်လာနိုင်ခဲ့ပါဗျ။အဲဒီဟာမိခင်ဖြစ်သူရောက်မလာခင်အထိဘရက်ဆဲမြို့မှာနှစ်ပတ်လောက်သာနေလိုက်ရပြီးနေဆက်ကိုတရားမဝင်ကြော်ဖြတ်လာတဲ့ဂျာမန်တယောက်ဖြစ်ဘယ်ဂျီယံရဲတွေရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပါဗျ။အဲဒီနောက်မှာသူ့ကိုဒုက္ခတွေစကမ်းပို့လိုက်ပြီးတနည်းလောက်ကြာချိန်မှာတော့ဂျာမနီဟာဘယ်ဂျီယံကိုကျူးကျော်လာတာကြောင့်ဒုက္ခတဲ့စခန်းမှာရှိနေတဲ့အယ်ဒီတို့ကိုပြီးတိမ်ရွှေ့ပြောင်းပေးဖို့ဘယ်ဂျီယံအာဏာပိုင်တွေကတင်းမောစီစဉ်ခဲ့ပါတယ်။ဒါပေမဲ့ဒုက္ခတဲ့စခန်းတွေကသူတို့ကိုနာဇီလက်ထဲကျရောက်စေချင်နေတဲ့ဘယ်ဂျီယံအရာရှိတစ်ယောက်ကတင်းမောအချိန်လွဲအောင်ကြံစည်ခဲ့တာကြောင့်ဒီစီစဉ်မှာမလိုက်ပါနိုင်ခဲ့ကြပါဘူး။ဒါကြောင့်ပြီးတိမ်သွားမဲ့တင်းမောတစ်စီးစီးနဲ့လိုက်ပါနိုင်ဖို့လမ်းလျှောက်ရင်10နာရီလောက်ကြာမဲ့ကီလိုမီတာ90လောက်ဝေးတဲ့ပြင်သစ်စိတ်ကမ်းမြို့ဒန်ကာကိုအဲဒီတို့တွေစူးစမ်းသွားခဲ့ကြပါတယ်။
ဒါပေမဲ့အဲ့ဒီမှာရှိရတဲ့သင်္ဘောကအင်္ဂလိပ်စစ်သားတွေကိုသာခေါ်ဆောင်မှာဖြစ်လို့လိုက်ပါခွင့်မရခဲ့ပြန်ပါဘူး။နောက်ဆုံးမှာအဲ့ဒီဟာပြင်သစ်တောင်ပိုင်းကိုရောက်အောင်နှစ်လခွဲကြာလမ်းလျှောက်သွားခဲ့ရပြီ။လမ်းမှာနာဇီစစ်သားတွေနဲ့မတွေ့အောင်ပုံရှုပ်ွယ်ရှုပ်သွားခဲ့ရပါတယ်။ပြင်သစ်တောင်ပိုင်းမြို့ဖြစ်တဲ့လမ်းယုံကိုရောက်ရှိချိန်မှာတော့အဲ့ဒီဟာဖျားနာပြီ
င်ပြီးလေဒီနဲ့ချထားလို့ရှိတဲ့ဂျာမန်တရှိုးလို့တန်တရားရှိပြီးပြင်သစ်ရဲလက်ကိုအပ်လိုက်ကြပါတယ်။ဒီလိုနဲ့အကျဉ်းစခန်းတစ်ခုကိုသူရောက်ရှိသွားခဲ့ပြီးခုနှစ်လကြာသွားခဲ့ပြန်ပါတယ်။အဲဒီနောက်မှာတော့ပြင်သစ်နဲ့ဂျာမန်နိုင်ငံသားအတင်းသားအပြန်အလှန်လဲလှယ်ရေးအစီအစဉ်အရအဲဒီဟာတခြားဂျူးတွေနဲ့အတူတူပိုလန်မှာရှိတဲ့နာမည်ကျော်နာဇီအကျဉ်းစခန်းအောက်စ်ဝစ်ကိုအပို့ခံရဖို့ဖြစ်လာပါတယ်။နာဇီအကျဉ်းစခန်းတွေအကြောင်းကောင်းကောင်းသိထားပြီးဖြစ်တဲ့အဲဒီဟာပြင်သစ်မျိုးပေါ်မှာပဲလွတ်မြောက်ဖို့ကြံစည်ရပါတော့တယ်။သူတို့ကိုပို့တဲ့ရထားဟာဂျာမနီနိုင်ငံထဲဝင်ဖို့အချိန်9နိုင်တာကြာမြင့်မှာဖြစ်လို့အဲဒီအချိန်တို့အတွင်းမှာအဲဒီတယောက်ရထားကျန်းကင်းကမူလီတွေကိုဖြုတ်ပြီးလွတ်မြောက်အောင်ကြိုးပမ်းခဲ့ပါတယ်။ဒီလိုနဲ့သူအပါအဝင်အကျဉ်းသား၉ယောက်လွတ်မြောက်ခဲ့ပြီးလုံခြုံမှုရှိဖို့အတွက်လူခွဲပြီးပြေးခဲ့ကြပါတယ်။အဲဒီကတော့ကီလိုမီတာ၄၀၀ကျော်ဝေးတဲ့ဘရက်ဆဲမြို့ကိုရောက်မဲ့လမ်းကိုခန့်မှန်းပြီးခရီးဆသွားခဲ့ပါတယ်။လက်မှတ်ဝယ်ပြီးရထားစီးမယ်ဆိုရင်အဖမ်းခံရနိုင်တာကြောင့်ဘရက်ဆဲမြို့သွားမဲ့ရထားကိုဘူရာယုံအပြင်ကနေခုန်တက်ဘူရာမဝင်ခင်ခုန်ဆင်းနဲ့ဘရက်ဆဲရောက်ဖို့တစ်ပတ်လောက်ကြာအောင်ရထားစီးခဲ့ရတာပါ။နောက်ဆုံးမှာတော့အဲဒီဟာနာဇီသိမ်းပိုက်ထားပြီးဖြစ်တဲ့ဘရက်ဆဲမြို့မှာအငားဆောင်တစ်ခုရဲ့ထက်ခိုးကန်းလေးကိုငှားပြီးပုန်းခိုနေတဲ့သူမိသားစုနဲ့ပြန်လည်ပေါင်းစည်းနိုင်ခဲ့ပါတယ်။စစ်ကြောင့်အရာအလုံးပြက်လက်နေတဲ့ဘယ်ဂျီယံနိုင်ငံမှာသူ့နိုင်ငံသားမဟုတ်ရင်အစားအစာဝယ်ယူဖို့ရိတ်ခါလက်မှတ် food stamp မရှိတာကြောင့်အဲဒီလိုမိသားစုဟာစားဝတ်နေရေးခက်ခဲလာပါတယ်။ဒါကြောင့်အဲဒီဟာဆက်ရုံအများပြားမှာအလုပ်လိုက်ရှာခဲ့ရပေမယ့်အထောက်ထားမရှိသူဖြစ်တာကြောင့်အလုပ်မရခဲ့ပေ။နောက်ဆုံးကြမှာ Dutch လူမျိုးတစ်ယောက်ကဘယ်သူမှမရှိတဲ့ညအချိန်မှာသူဆက်ရုံထဲကဆက်တွေကိုပြုပြင်ထိန်းသိမ်းပေးဖို့အလုပ်ပေးခဲ့ပါဗျ။အဲ့ဒီအတွက်သူကို secret တွေနဲ့လူအားကပေးချေမှဖြစ်ပြီးအဲ့ဒီဟာဒီလို့အတွက်ညစဉ်ညတိုင်းလှည့်ကင်းတွေကိုရှောင်ရှားပြီးဆက်ရုံစီကိုလမ်းလျှောက်သွားရပါဗျ။သူပြင်ရမယ့်ဆက်တွေကိုနေမထွက်ခင်အပြေးလောက်ရပြီးအိမ်ကို secret ဆယ်တောင်းနဲ့အတူအဲ့ဒီပြန်လာလေးရှိပါဗျ။အဲ့ဒီ secret တွေကိုအမျိုးသမီးကြီးတယောက်ရဲ့အကူအညီနဲ့မှောက်ခိုးဈေးကွက်မှာရောင်းချပြီးအဲ့ဒီအမျိုးသမီးကြီးကပဲရတဲ့ပတ်စံနဲ့အာလူးပေါမုတ်ထောဘက်ဒိန်ငယ်အစားရှိတဲ့စားတောက်ဖွဲ့ရာတွေကိုအဲ့ဒီအတွက်ဝယ်ချမ်းပေးတာပါဒီအချိန်နေနဲ့ပဲအဲ့ဒီတို့မိသားစုဟာလာပေါင်းများစွာကြောင်းအန္တရာယ်မကျရောက်ပဲအသက်ရှင်နိုင်ခဲ့ကြတာဖြစ်ပါတယ်ဒီလိုနဲ့1943ခုနှစ်ရဲ့ဆောင်းတွင်းကာလတညနေမှာတော့အဲ့ဒီအလုသွားနေတော့သူ့မိသားစုကိုဘယ်ဂျီယံရဲတွေကလာရောက်ဖမ်းဆီးသွားခဲ့ကြပါတယ်အဲ့ဒီညမှာပဲအဲ့ဒီကိုတိုင်းလဲအလုတ်ကနေပြန်လာတဲ့ညမိုးချုပ်အချိန်မှာအဖမ်းခံခဲ့ရပြီဘရက်ဆဲမြို့မှာရှိတဲ့ဂက်စတာဘိုဌာနချုပ်ကိုခေါ်သွားခံရပါတယ်အဲ့ဒီမှာသူ့မိသားစုနဲ့အတူချုပ်နှောင်ခံခဲ့ရပြီတခြားဂျူးကျင်းသားတွေနဲ့အတူနောက်ဆုံးမှာတော့အော့စ်ဝစ်ကိုပို့ဆောင်ခံခဲ့ရပါတော့တယ်လူအပြည့်အသိထည့်ထားတဲ့ရထားရဲတွေမှာရှင်ညာအိတ်ကိုရကြသွားခဲ့ရတဲ့အော့စ်ဝစ်အကျဉ်းစခန်းကိုပိုလန်နိုင်ငံရဲ့ဆောင်းတွင်းအပြင်ထံဆောင်အချိန်ဖြစ်တဲ့1944ခုနှစ်ဖေဖော်ဝါရီလမှာသူတို့ရောက်ရှိသွားခဲ့ကြတာပါ။အေးအေးဒဏ်နဲ့တောက်ရည်မလုံလောက်မှုကြောင့်လမ်းခရီးမှာတဲ့အကျဉ်းသားတော်များများတိတ်ဆုံးသွားခဲ့ရပါပြီ။နာဇီတွေကကြံရှိနေတဲ့သူတွေကိုစကန်ရဲ့ဘူရာယုံမှာတဲ့ကြားမှခွဲပြီးကျုံလိုခိုင်းလို့ရမယ့်ကျမ်းမာတန်ဆွမ်းသူတွေနဲ့လူသက်အဆိတ်ဝိကန်းနေတဲ့တန်းခေါ်ပြီးတက်ဖြတ်ရမယ့်သူတွေဖြစ်အကျဉ်းသားတွေကိုအတိမပေးဘဲအုပ်စုနှစ်စုခွဲကြလိုက်ပါတယ်။အဲဒီရဲ့ဖခင်ဖြစ်သူကအဆိတ်တန်းဝိကန်းစီသွားရမယ့်အုပ်စုတွေပါသွားခဲ့ပြီးအဲဒီကတော့အလုံးလုံးရမယ့်အုပ်စုတွေပါသွားခဲ့တာပါ။အဲဒီတို့အုပ်စုဟာအကျဉ်းစခန်းကိုရောက်တော့အေးဆက်မှောင်မိုက်နေတဲ့အခန်းချင်းလေးထဲမှာသူတို့အပါအဝင်လူပေါင်း148ယောက်ကိုပိတ်လောင်ထားတာခံခဲ့ရပြီးတယောက်ကိုတယောက်ထိတ်လန့်တကြားနဲ့နင်းမိကြအောင်နာဇီတွေကခြောက်လန့်မှုတွေပြုလုပ်ကြပါတယ်။အဲဒီကတော့အဲ့ဒီအခန်းထဲကိုဆောက်ရောက်တာနဲ့အတူပါလာတဲ့တငယ်ချင်းဖြစ်သူကနဲ့တခြားကောင်လေးနှစ်ယောက်ကိုဘူးရင်ဝအကျဉ်းစခန်းမှာတော့မြင်ခဲ့ရတဲ့သူ့အတွေ့အကြုံတွေကိုပြပြပြီးတော့အစီအစဉ်တစ်ခုဆွဲခဲ့ပါတယ်။သူတို့အုပ်စုဟာတောင်းတောင်းကိုရှာပြီးနှစ်ယောက်ကနေရန်ကိုကြောပေးရန်ကြံတဲ့နှစ်ယောက်ကသူတို့နှစ်ယောက်နောက်မှာအိတ်တဲ့ပုံစံနဲ့၃ရက်၃ညလုံးအလှဲ့ကျဖြတ်တန်းခဲ့ကြတာပါအခန်းထဲမှာမီးတွေပြန်လင်းလာချိန်မှာတော့လူပေါင်း148ယောက်ထဲမှာ18ယောက်ဟာလူနည်းမှုကြောင့်တိတ်ဆုံးသွားတာတွေ့ကြရပြီးအဲဒီတို့ကတော့လွတ်မြောက်ခဲ့ပါတယ်အဲဒီနောက်မှာနာဇီတွေကအကျဉ်းသားနံပါတ်ကိုဖျောက်လို့မရအောင်လို့အဲဒီတို့ရဲ့လက်မောင်းတွေမှာစေးမင်ထိုးပေးကြပြီးအဲဒီရဲ့နံပါတ်ကတော့အသိန်း9338ပါနောက်ထပ်နှစ်ရက်ကြာမှာ
Jaman ya si dia go, tu miba napa jau eri ga mimya ya maro, tengwe gane ma talai bi sure pigo da ya si ge baro re. Miba me dia gua go ya si toa ga ya re eri e dwe do, say de a jen kai zau ne, a jen na zau lu da dia pi tu ti ge re, tu pa ge ye pong ye ha, gong de ka si si miung nang gwen li dao miya ge be, tri ya zia man ya de ku pi da jen ye ke ya ba bi. Nyanu ya re mi gen pi tu gu le, na so no sa zaga rao piya gwen miya lai de eri ha, tu gua e ni ye dai ma, Migin go lwansu tanda niya dalu, Migin name go okho ye, nyata ye nula rari go le, maja khana zong ya baare. Migin go djeng lao piyan dwegun ya me so ye, tu ma shi dmya aya aalung go pong bai lai me suri a dwe miu, tu ma dwe miya ya dwe diya ma ma shi jao, edi ga tu sa ute ma, khan za jep piyan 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 ye da ta baare. Edi diya wan ne ne ye me le, ngye ga ma sa shen tan nai muro juza ya baare. Edi ro a jenna ri ya, aswe shi ye ge me ao, I ke ni re nya re go, sao ma shi, mwe ya ma shi ne, a we sa ma pa, e sa cha ya bi. Nya rai ma, lu se yao, a yao na se lao, I ke mu ne te song cha ya ba re. A jen na re e ni ne, se yao dada e sa ya ra chao, ka na go jen pu ka e mu ga ne ya re, anwe da da ku re go da, a go ga ya ra wa. A jen na re ya, ma na mo le na ne, cha ma sa yao ni ma, a lo lo po ma toa ge. Coffee da kwa ne, pa mo da cha na cha lao, sa gwen ya cha ba re. Bi no, pa loa re, uniform li re ne da, Nenwe mori jaga ni, alo shi ya si ho, tana yi gwe lao lan shao dwa jaya bi. Lan ma klo da yin le jaya nao ma, pietak khan ya re ti, jan jau yasa mori go khan jaya ra ba. Auswish ma, eri ye patama zong alo ga, eni ye miya re alo pye bi. Bong zhe khan ta ya lo, pya si ni re, lan na go rao nga ni. Pao gwe zi na ne bong lan na dwe go, labala ne te yu bi ya ra pye paare. Eri ne asang madu re tange zin pye du gat ka ro, Pana chok to maa phe, skane ga lo yo maa da lo ya ra jao, ayyo lo, moore ni ne maa lan shao siyam lo be, chao chao da dwi ni ya da lo, sa yong doare alo da maa ri, saa wo mami lai de saa saa ri go le, apu ya ra jao, ayri go piyan kwe zui na inge waare. Kad ne a piyan lan saa shao mu a po piyo mu da ma shi gen yin, ayyo ne yao ha, a jen da a miya zu, piyan miya kona la da a ta shen na jare na zi ngye ga maa, shen ta na inge jao maa maho pa bu. Turun ni awa, sepia, tuarai si, awiso, asa siye, siya pwilu ya damya, piasi di deo mwa liri go, ina niya nga ocha na ma te duen bi, diya gu diya lasang bi ja baari. Dilo abyan la apo da hai piu mu ha, hitla pandi taare, lumasan laare a jenskan lo niya miu ma shen ta nai mo dwa, a ji ma zong lua cha tuku pye ke baari. Auswish ka a jen na amya abya ha, ngye ganga ni lumya po dwa, a ta shen niya ta, di tuara ga pu gao ne lo yong zi ja ra jao. Yese dhat lo thare tan su zhuri ne ka thare chanzi yo go, kurai toa kai bi, kukuku tati ra miuri lo ja baare. Eri kurai le dhkha diya ma, atas sa mishin jindro lao pye bi, chanzi yo go toa kai mo song pya miuri me, kat ka amye ta miya da jang malo pye khe ra ba. Dilo mei se miu go ya thare dwa, lu diyao ye chichin miya da go khan yu ya ra ha, ati miya song aya pye bi. Mei sui gang su ra ha, shen tan mu go khan za zi re du lo, eri dhbo pao na le yin, shi sa na inge ra we pye baare. Eri ya duriya alo ka ro, chao mi dwe rima apche bi, kona yao dhkwe lo yaare alo pa. Di lo ka chao mi dwe re go du ne peto bi, don le bo dien bi yaare alo pa. Ato le bima kakere alo pye bi, chao mi dwe ringa mada ya lo ya la ao mada wo na jao, gong gong gwa gwa alo lo ya da lo, mana chao na yi ga ni nyani chao na yi ti, le chao si za ya ao le, chao mi dwe re go dien bi ya waare. Dabi me te ma cha ke ma be, samu engineer diya apche de eri go, Jaman daru ne sibyasi gomni dhkuma alo lo kai mo, sakhanti jaye ya shiwi ga songpya khe ra jao. Dugo, economically indispensable ju lo kore, siwa ye ya mishima phe ju diyao phe siyen tamma khange ya baare. Eri achay myo ma, eri ha, dugo pinyar ten cha gwen yao joban pi gere phagin phe dugo, amye jesu tinye luan so tari ya nige baare. Samu engineer phe tu alo lo ya ye daru sayo ma, lubang tong tong jo aten cha se khaing khani ya ra phe bi. Luta asai dangwe gani ma atong piu re, saing glom bi dangwe go tolo bi ni apche paare. Sayong pan shi nga alo go, jajan ma lo nai mo dwa, ajen naare go, vitamin to ziri ne glucose re to duen tai zui bi baare. Eri ya, pi aamye le bai dwi ma, le pi aam ma gao te ni bi aare dawen go yu ar apche bi, bai da kuku gani, le yo saimu pia daane ata khaya ma wa. Sa alo mo na ya jo shi e sayong ma, pi aadain kri yaare go piu bie nai ne tu ure do du ha. Eri phe biyo, sakai nui alo ngu otho ya du le phe paare. An a den ziya gao na ga, eri sakai nui re ma, auswe sa ya kre ga, te man shi man mati ga ya re,
အဲ့ဒီရဲ့ညီမဖြစ်သူပါဝင်နေရပါပဲ၃လလောက်အဆက်အသွယ်ပြတ်နေတဲ့ညီမဖြစ်သူကိုပြန်တွေ့ရလို့ပြေးဖက်လိုက်ခြင်းပေမဲ့သွေးသားတော်ဆက်ကြောင်းပေါ်သွားရင်နာစီရီအနေနဲ့ဒီအချက်ကိုအတုံးချလာနိုင်တာကြောင့်မောင်နှမနှစ်ယောက်ဟာမသိသလိုသာနေကြရပါတယ်။တရက်မှာတော့ပင်ပန်းလုံးပြီးအိမ်မောကျသွားတဲ့အဲ့ဒီရဲ့ခေါင်းကိုအဆောင်ဖြစ်သူကအိတ်နေရမလားဆိုပြီးခဲနဲ့ထုလိုက်တာကြောင့်ဒဏ်ရာအကြီးကျယ်ရသွားပြီးစစ်ဆေးရုံကိုပို့လိုက်ရပါတယ်။ဆေးရုံနဲ့ရောက်သွားချိန်မှာနာစီအရာရှိတယောက်ရဲ့ခေါင်းထဲကကြည်စံကိုခွဲထုတ်ပေးနေတဲ့ခွဲစိတ်ဆရာဝန်ဖြစ်သူ၃နှစ်ဆက်ရဲ့နာမည်ကိုအဲ့ဒီပါဇက်ကရေရွတ်လိုက်တာကြောင့်၄ရက်ကြာမှအဲ့ဒီဆရာဝန်ရဲ့စူးစမ်းမေးမြန်းတာကိုခံခဲ့ရပါတယ်။အဲ့ဒီလိုမေးမြန်းပြီးတဲ့နောက်မှာဆေးဘက်ဆိုင်ရာဆက်တွေအကြောင်းနားလည်တဲ့အဲ့ဒီကိုအုံနာခွဲစိတ်မှုအတွက်သုံးမယ်အစင်းမြင့်ခွဲစိတ်ခံသုံးကတင်းတစ်ခုထုတ်လို့ရမှာကုလုပ်ဖို့အတွက်တာဝန်ပေးခံရပါတယ်။ဒီဒီချိန်မှာလည်းပညာရေးဟာသူ့ဘဝကိုအသက်အန္တရာယ်တွေကနေကယ်တင်ပေးခဲ့ပြန်ပြီလို့အဲ့ဒီတယောက်သတိပြုမိပြီးပညာတတ်မှုကိုပုံမနားလည်သိရှိခဲ့ပါတယ်။အဲဒီတို့အကျဉ်းသားတွေထဲမှာကြံတဲ့အကျဉ်းသားတွေကိုပြန်လဲအုပ်ချုပ်တဲ့ဂျူးလူမျိုးဂျာမန်အလိုတော်ကြီးတွေရှိပြီးဂျူးချင်းချင်းဒုက္ခရောက်အောင်ကြောက်တွန်းတက်တဲ့သူတို့ကိုတော့နာစီတွေကအယက်စစ်လိမ့်နဲ့နှွေးထွေးတဲ့အဝတ်အစားတွေစုချတတ်ပါတယ်။ဒီလိုဂျူးလူမျိုးတွေရှိနေတယ်လို့ပဲနာစီတွေထဲမှာလည်းစင်နာတနာတတ်သူတွေရှိနေပါတယ်။အဲဒီဟာသူအလုပ်လုပ်တဲ့ဆက်ယုံမှာသူ့ကိုအစားအသောက်ခိုးကြွေးတတ်တဲ့ဂျာမန်အဆောင်တယောက်နဲ့တောင်ကြုံခဲ့ရဘူးတာပါ။ဂျူးတွေကိုဒီလိုမျိုးကူညီတာဟာဂျာမန်တွေအတွက်လည်းတေးတန်ထိုက်တဲ့ပြစ်မှုဖြစ်ပေမဲ့အကျဉ်းသားတွေကိုအစားအသောက်ကျွေးမွေးဖို့တာဝန်ယူထားတဲ့ဂျာမန်အရသားတယောက်ရဲ့အကူအညီနဲ့ဆက်ယုံကနေသူထွက်ပြေးလွတ်မြောက်ခဲ့ဦးပါတယ်။ဒါပေမဲ့ထွက်ပြေးရင်ဝင်ရောက်အကူအညီတောင်းခံမိတဲ့အိမ်ကပိုလန်လူမျိုးအိမ်ရှင်ရဲ့တနက်နက်ပြစ်ခတ်မှုကြောင့်ဘဲဘက်ခြေစလုံးကိုကြည်ထိမှန်တာပဲအဖက်တင်ခဲ့တဲ့အဒီဟာဆက်မပြေးနိုင်တော့ပဲအလုတ်ခွင်ကပြန်လာတဲ့အကျဉ်းသမားလူရန်ကြီးနဲ့ရောနှောပြီးအကျဉ်းစခန်းထဲကိုပြန်ခိုးဝင်ခဲ့ရပါတယ်။ခြေတလုံးထဲကကြည်စံကိုတော့ခင်မင်ရင်းနှီးတဲ့အကျဉ်းသားဆရာဝန်တယောက်ရဲ့အကူအညီနဲ့အိမ်နာထဲမှာတိတိကျကျခွဲထုတ်ခဲ့ရပြီးဒါမှရှိလို့စာအိတ်ဖောက်တံကိုတုံးခဲ့ရတယ်လို့ရေနွေးမရှိဆက်ပြာမရှိရကြောင်းအနာကိုတတွေးနေပဲပိုးတက်ခဲ့ရပါတယ်။တနအိအနာယူခြင်းဟာနှစ်ရက်ရှင်တန်ဖို့အတွက်လုံလောက်တယ်လို့အဲ့ဒီဆရာဝန်အကြံပေးတဲ့အတိုင်းအဲ့ဒီဟာအဆောင်မှာရှိနေစဉ်အချိန်တွေမှာအာရင်ကုန်ခန်းမဲ့အလုပ်တွေကိုမလုပ်ဘဲခန္ဓာကိုယ်ထဲကကယ်လိုရီမဆုံးရှုံးအောင်အထူးဂရုစိုက်ရှင်တန်ဖြစ်ခဲ့ပါတယ်။ဒီလိုဖြစ်ပျက်များစွာနဲ့ရှင်တန်ခဲ့ရတဲ့အဲဒီကဒီစာအုပ်ထဲမှာအောက်ဇွစ်လိုနေရာမှာလူတယောက်အတွက်အတိတ်တွေအနာဂတ်တွေမရှိဘူးအသက်ရှင်လျက်ကြာနေတဲ့လူငယ်ရဲ့ပြည်မှာလက်ရှိရှင်တန်နိုင်ရေးကသာအထူးအရေးပါတယ်လို့ရေးသားဖော်ပြထားပါတယ်ဆက်ပြီးပြောရရင်အဲဒီတို့အပေါ်နာစီတွေရဲ့ရက်ဆက်ရုံမာမှုတွေထဲမှာဂျူးတွေကိုမျိုးပွားနိုင်အောင်လုပ်တာလည်းပါရှိပါတယ်အဲဒီလိုမျိုးပွားနိုင်အောင်ဘယ်လိုလုပ်လဲဆိုရင်တော့အကျဉ်းသားတွေကိုမနက်တိုင်းတိုက်တဲ့ကော်ဖီထဲမှာပရိုမိုက်လို့ခေါ်တဲ့ယောက်ျားလေးတွေမျိုးပွားနိုင်အောင်လုပ်တဲ့ဓာတ်ပစ္စည်းကိုထည့်တိုက်တာပါ။အဲ့ဒီအကြောင်းကိုအဲဒီတီသွားတဲ့အချိန်ကစပြီးသူနဲ့သူငယ်ချင်းကတူဟာကော်ဖီလုံးဝမတောက်ကြတော့ပါဘူး။ဒီလိုရုံမာမှုမျိုးတွေမကသေးပဲနာစီဆရာဝန်တယောက်ကအဲဒီတို့ရဲ့အကျဉ်းသားအဆောင်တွေကိုပုံမှန်စစ်ဆေးတာလည်းရှိပြီးနမူနာယူကြည့်တဲ့အကျဉ်းသားတယောက်ရဲ့အင်ဂျီမှာတန်းတကောင်တွေ့ပြီဆိုတာနဲ့အတူရှိတဲ့အကျဉ်းသားအလုံးကိုအစိတ်လွတ်ပြီးတက်ဖြတ်ပြစ်လိမ့်ရှိပါတယ်။တန်းရှိမရှိစစ်ပြီးတက်ဖြတ်တဲ့ကိစ္စကိုအဲဒီတို့ကြောဖြတ်နိုင်ရမယ်နောက်တစ်ခုဖြစ်တဲ့အလုတ်လုံးနိုင်စွမ်းကိုသိရဖို့အတွက်ကိုအလေးချိန်စစ်ဆေးမှုကိုတော့သူတို့မရှောင်လွှဲနိုင်ကြပါဘူးဆရာဝန်ကတလားတစ်ချိန်အကျဉ်းသားတွေရဲ့တင်ပါမှာအစီတူးတွေဘလောက်ကြံနေဆိုတာကိုစစ်ဆေးပြီးအလုတ်မလုံးနိုင်တော့ဘူးလို့သူယူဆခံရတဲ့အကျဉ်းသားတွေဟာတန်းငွေခန်းနဲ့ပို့ပြီးတက်ဖြတ်ခံကြရတာပါဒီလိုရက်ဆက်ရုံမာမှုလုပ်ရင်နာစီတွေအကြီးကျယ်စစ်ရှုံးလာတဲ့1945ခုနှစ်မှာတော့ရုရှားတပ်တွေနှီးကပ်လာမှုကြောင့်အောက်ဇွစ်အာဏာပိုင်တွေဟာပိုလန်နိုင်ငံမှာရှိတဲ့အောက်ဇွစ်အကျဉ်းစခန်းကနေဂျာမန်ပိုင်နက်ထဲကဘူးရင်ဝအကျဉ်းစခန်းစီကိုအကျဉ်းသားတွေပြောင်းရွှေ့ဖို့စီစဉ်ရပါတော့တယ်။အဲဒီလိုနဲ့ဇန်နဝါရီ18ရက်မှာဂျာမန်ပိုင်နက်ထဲပြန်ပြောင်းရွှေ့ဖို့အတွက်မရဏချီတက်ပွဲ Death Match လို့အမည်တင်ထားတဲ့ကဘာကျော်လမ်းလျှောက်ချီတက်မှုကြီးကိုပိုလန်မှာရှိတဲ့အောက်ဇွစ်အကျဉ်းစခန်းကနေစတင်လမ်းလျှောက်ဖို့အကျဉ်းသားအလုံးကိုနာစီတွေကစီခိုင်းခဲ့ပါတယ်။အဲ့ဒီခရီးမှာအေးခဲမှုမောပန်းမှုပြစ်တက်ခံရမှုတွေကြောင့်အကျဉ်းသားပေါင်း1000ခွဲလောက်ထိလမ်းမှာတေဆုံးခဲ့ကြရတာပါရေခဲမှတ်အောက်20ဒီဂရီကြာဆင်းနေတဲ့အေးအေးတန်ရဲ့အစားအစာနဲ့ရေမရရှိမှုတွေကြောင့်မှ3ရက်ကြာလမ်းလျှောက်ခဲ့ရပြီးတဲ့နောက်မှာတော့အဲ့ဒီတို့ဟာမြို့တစ်မြို့ကိုရောက်ရှိခဲ့ကြပြီးပိုလန်စစ်တပ်စွန့်ပစ်ထားတဲ့အဆောက်အုံတစ်ခုမှနားခွင့်ရကြပါတယ်ဒါပေမဲ့ကတ်ကဆက်မလျှောက်နိုင်တော့တဲ့အတွက်နာစီတွေပြစ်တက်တာမခံရအောင်အဲဒီကအဲဒီအဆောက်အုံရဲ့ရေချိုးကမ်းမျက်နှာချက်ထဲမှာတိတိကျကျလေးဖွက်ထားပေးခဲ့ရပါတယ်။မော်မော်ပန်ပန်လမ်းလျှောက်လာရတဲ့အဲဒီတို့ကို
ဘူရာယောတခုကနေယထာနဲ့ဘူရင်ဝအကျဉ်းစခန်းစီဆက်လက်ပို့ဆောင်မှာဖြစ်ပြီးဟင်းလင်းပွင့်ယထာရဲတဲမှာအကျဉ်းသား30နှုန်းနဲ့ပို့ဆောင်တာကြောင့်အကျဉ်းသားအများစုဟာအေးအေးတန်နဲ့ထပ်မံတည်ဆုံကြရပြန်ပါတယ်အေးအေးတို့ယထာရဲမှာတော့အချုပ်သမားတယောက်ပါလာတာကြောင့်အကျဉ်းသားအင်ကြီးတွေအားလုံးကိုချုပ်ပြီးကြီးမားတဲ့ဆောင်ကြီးတခုဖြစ်ဖန်တီးလိုက်တဲ့အတွက်၄-၅ရက်ကြာတဲ့ခရီးမှာအနွေးရရပြီးရှင်သန်နိုင်ခဲ့ကြပါတယ်ဒီလိုနဲ့ယထာကချက်ကိုစလိုဗေးကီးယားနိုင်ငံကိုဖြတ်တန်းသွားချိန်မှာအမျိုးသမီးတချို့ကယထာဘေးကနေပေါင်ပုံလေးတွေပြစ်ပေးတာကြောင့်လည်းအစာနဲ့နဲ့စားခွင့်ရခဲ့ကြပါတယ်။ဒီလောက်လူမဆန်တဲ့ဖြစ်ရပ်တွေကြားထဲမှာလောကမှာလူကောင်းတွေရှိနေပါသေးလားဆိုတဲ့အသည့်ကအဲ့ဒီအတွက်ရှင်သန်ဖို့စွမ်းရင်ဖြစ်ခဲ့ရပါတယ်။အဲ့ဒီဟာ1938ခုနှစ်တုန်းကသူပထမဆုံးရောက်ခဲ့ဘူးတဲ့ဘူရင်ဝအကျဉ်းစခန်းစီပြန်ရောက်လာခဲ့ပေမဲ့အင်ဂျင်နီယာတယောက်ဖြစ်တဲ့သူကိုလူ200လောက်ပဲရှိတဲ့စခန်းငယ်လေးတစ်ခုကိုထပ်မံပြောင်းရွှေ့ပေးခဲ့ပါတယ်။အဲဒီဟာအဲဒီစခန်းနဲ့ကီလိုမီတာ20ဝေးတဲ့မြေရောက်ဆက်ရုံတစ်ခုမှာ၄လလောက်ကြာနေတိုင်းအလုပ်သွားလုပ်ရပါတယ်။အဲဒီဆက်ရုံမှာစံချိန်စံညွန့်တိတိကျကျနဲ့အမားရွေးမခံတဲ့ဆက်အစိတ်ပိုင်းတွေကိုအဲဒီပြုလုပ်ရတာပါ။သူ့ကိုအမား9ချိန်လုပ်ရင်အသက်ခံရမယ့်အကြောင်းအတိပေးခံထားရတာကြောင့်တရက်မှာဆက်ယုံမှုကခေါ်တွေ့တဲ့အခါအဲဒီကထိတ်လန့်သွားပေမဲ့အဲဒီဆက်ယုံမှုဟာပထမကဘာစစ်ကာလတုန်းကသူ့အဖေနဲ့အတူတူစစ်တုံ့ပန်းဖြစ်ခဲ့သူမှအဲဒီသိလိုက်ရပါတယ်။တခြားကူညီနိုင်တာမရှိပေမဲ့ဆက်ယုံမှုကအဲဒီရဲ့ဆက်ထဲမှာပါမုတ်နွားတို့အသားပြားတို့လိုအစားအသောက်တွေဝတ်ထည့်ပေးတာမျိုးကိုတော့လုပ်ပေးခဲ့ပါတယ်။ဒါပေမဲ့နှစ်ရှည်လာများငတ်မုတ်ခေါင်းပါစွာအကျဉ်းချခံခဲ့ရတဲ့အဲဒီရဲ့အစာချေစနစ်ကမကောင်းတော့တာကြောင့်ပေးတဲ့အစားအသောက်တွေကိုပြပြဝါစားနိုင်စွမ်းတော့မရှိတော့ပါဘူး။ဒါပေမဲ့ဒီလိုလူတယောက်ရဲ့စင်နာတနာမှုကသူ့ကိုခွန်အားသစ်ဖြစ်ထွန်းစေပြီးလက်မြောက်အရှုံးမပေးဖို့အားရင်တွေကိုရရှိစေခဲ့ပါတယ်။ဒုတိယကမ္ဘာစစ်မှာဂျာမန်တွေတဖြည်းဖြည်းဆစ်ရှုံးလာရတဲ့အမျှအင်္ဂလိပ်နဲ့အမေရိကန်လေယာဉ်တွေဟာအဲဒီလိုစခန်းကိုဘုံးစတင်ကျဲလာပြီးဖြစ်တယ်လို့ရုရှားတပ်ရဲ့အမြောက်ပစ်ခတ်မှုတွေလည်းနီးကပ်လာတဲ့အတွက်အကျဉ်းသားတွေကိုထပ်မံပြောင်းရွှေ့ရဖို့ဖြစ်လာခဲ့ပါပြီ။အဲဒီဟာအဲ့ဒီအပြောင်းရွှေ့မှာလမ်းလျှောက်ခြိတက်ရင်နဲ့ထွက်ပြေးလွတ်မြောက်ခဲ့ပြီးကျေးလက်အိမ်လေးတစ်ခုမှာတညတာခိုလုံခွင့်ရခဲ့ပါတယ်။အဲ့ဒီအိမ်ရဲ့ကောက်ရိုးပုံမှာသူတညအိတ်ခဲ့ပြီးမနှမိုးလင်းတာနဲ့လုံခြုံမှုပူရအောင်တစ်တော်တွေကဂူတကူတဲကိုပြောင်းရွှေ့နေထိုင်ခဲ့ပါတယ်။ဂူထဲမှာတွေ့ကြရစားတောက်နေထိုင်ရင်လမ်းမလျှောက်နိုင်လောက်အောင်ဖျားနာလာတာကြောင့်အဝေးပြေးလမ်းမပေါ်တွားသွားပြီးထွက်လာခဲ့ရမှာတော့ကံကောင်းတဲ့အဲ့ဒီတယောက်အမေရိကန်တင်ကားတစ်စီးနဲ့ဆုံတွေ့ပြီးကယ်ဆယ်ခြင်းခံခဲ့ရပါတော့တယ်။အခန်းနှစ်အမုံမပွားသည့်အပျော်ဆုံးလူသားအဲ့ဒီအဲ့တော့အခုဖတ်နေနေမှာပေါ့နော်ရွှေနှုတ် application မှာရှိတဲ့တခြားစာအုပ်တွေကိုဆက်ဖတ်ချင်နေဆိုရင်အခုဒီလမှာရွှေနှုတ်မှာ3လ subscription ကိုတခြားလေးစီစဉ်ပေးထားပါတယ်ဒါကြောင့်မလို့ရွှေနှုတ် application ကိုတခြားလေး download ချပြီးတော့မှတခြားအရန်ကောင်းတဲ့စာအုပ်ပေါင်း900ကျော်ထပ်ဖတ်ဖို့ရှာအတွက် subscription ကိုသွားဝယ်ဖို့ရှာဒီကနေပြီးတော့မှဖြိုးနဲ့တူတူရွှေနှုတ်ထင်းကနေပြီးတော့မှတိုက်တွန်းကြပါလေရှင်အခန်းနှစ်အမုံမပွားသည့်အပျော်ဆုံးလူသားအက်ဒီအက်ဒီဟာအမေရိကန်တပ်ရဲ့ကယ်ဆယ်မှုခံရပြီးတဲ့နောက်မှာတော့စေကူတာမှုခံယူခဲ့ရပါတယ်။ဝမ်းလျှော်ယောဂါ၊ဥယောင်ငန်းဖျားယောဂါနဲ့အာဟာရချို့တဲမှုတွေကြောင့်ကိုယ်လေးချိန် 28 ကီလိုဂရမ်သာရှိတော့တဲ့အထိသူ့တန်းမာရေးကအတော်လေးဆိုးဝါးနေခဲ့တာပါ။သူနာပြုတယောက်ကသူ့ကိုအသက်ဆက်ရှင်နိုင်ဖို့အခွင့်အလမ်း 35 ရာခိုင်နှုန်းသာရှိတော့တယ်လို့ပြောပြခဲ့ပြီးအဲဒီကသူသာအသက်ရှင်တန်နိုင်ခဲ့ရင်ဂျာမနီမျိုးကိုလုံးဝဆုတ်ခွာပြီးဘယ်တော့မှပြန်မလာတော့မယ့်အကြောင်းကျန်တဲ့တပွားလုံးမှာလူသစ်တယောက်လိုနေ့ရက်တိုင်းကိုအတိတ်ပဲပြပြဝဝနေထိုင်သွားမယ့်အကြောင်းဖျားသခင်ထံမှာဂရုပြုလိုက်ပါတယ်ဒီလိုနဲ့ဆေးရုံမှာ6ပတ်တက်ပြီးရဲ့နောက်မှာတော့အဲဒီဟာတဖြည်းဖြည်းနဲ့ပြန်လဲကောင်းမွန်လာခဲ့ပြီးဆေးရုံစင်းချိန်မှာတော့ဘယ်လ်ဂျီယံနိုင်ငံကိုသွားဖို့ဆုံးဖြတ်ခဲ့ပါတယ်အဲဒီဟာဒုက္ခတဲ့အထောက်အထားဆာရွက်တွေနဲ့အဝေးစားတချို့ကိုရရှိခဲ့ပြီးကြုံရကာတာစီရင်ဘယ်လ်ဂျီယံနိုင်ငံနယ်စပ်ကိုရောက်သွားခဲ့တာပါဒီလိုနဲ့ဘရက်ဆဲမြို့ကိုသူရောက်သွားခဲ့ပြီးဂျူးဒုက္ခတွေတွေနဲ့ဂျူးစစ်သားတွေကိုအစားအသောက်တွေကျွေးမွေးတဲ့ဂျူးဖွဲ့စည်းတစ်ခုရဲ့တပ်သားဆိုင်မှာအချိန်တော်ဖြုံရင်အစားအသောက်တန်းစီသူတွေကြားထဲမှာသူ့အချစ်ဆုံးတငယ်ချင်းကတ်ကိုမမျှော်လင့်ပဲပြန်တွေ့လိုက်ရပါတော့တယ်ကတ်ကသူ့ကိုဝှက်ထားပေးခဲ့တဲ့မျက်နှာချက်ထဲမှာနှစ်ရက်ကြာနေပြီးတဲ့နောက်မှာရုရှားစစ်သားတွေရောက်လာတာကြောင့်ကယ်ဆယ်ခံခဲ့ရတာဖြစ်ပြီးဘရက်ဆဲကိုတင်းမောနဲ့ပို့ပြီးလို့ရောက်ရှိလာခဲ့တာဖြစ်ပါတယ်။သူတို့နှစ်ယောက်ဟာဘရက်ဆဲမြို့မှာအလုပ်လိုက်ရှာကြပြီးကတ်ကပရီဘောကဆက်ယုံလေးတစ်ခုမှာအလုပ်သမားကောင်းအဖြစ်အလုပ်ရရှိသွားသလိုအဲဒီကလည်းဆက်ယုံတစ်ခုမှာအင်ဂျင်နီယာအလုပ်ရရှိခဲ့တဲ့အတွက်အလုပ်သမား25ယောက်ကိုအုပ်ချုပ်ရတဲ့ကြီးကြပ်ရေးမှုဖြစ်လာပါတယ်။သူတို့နှစ်ယောက်ဟာဘရက်ဆဲမြို့လေကောင်မှာတိုက်ခန်းတခန်းငှားနေကြပြီးကားတစ်စီးရှိလာသလိုငွေကြေးလည်းအများအပြားစုမိလာကြပါတယ်။
လာနေငယ်အကြာမှာတော့ဂျူးသတင်းစာတစ်စောင်မှာဖော်ပြခဲ့တဲ့နာဇီအကျဉ်းစခန်းတွေကနေလွတ်မြောက်ခဲ့တဲ့သူတွေရဲ့မှာအဲဒီရဲ့ဓာတ်ပုံလဲပါခဲ့ပြီးသူ့လိုပဲနာဇီလက်ကနေရှင်တန်လွတ်မြောက်ခဲ့တဲ့သူညီမဂျိုဟန်နာနဲ့အဆက်အသွယ်ရခဲ့ပါတယ်။အဲဒီဟာအခုအခါမှာတော့အချစ်ဆုံးတငယ်ချင်းနဲ့ညီမဖြစ်သူကိုပြန်ရှာတွေ့ခဲ့တာကြောင့်မိသားစုတစ်ခုကိုပြန်လဲရရှိခဲ့ပြီးဘဝကိုအသစ်ပြန်စနိုင်ခဲ့ပါပြီ။အဲဒီနဲ့ကတူဟာကိုကိုကိုတက်သေးဖို့ကြိုးပမ်းခဲ့ကြတဲ့ဂျူးမင်းကလေး၃ယောက်ကိုလည်းကဲတင်ခဲ့ကြပြီးသူတို့တိုက်ခန်းမှာပဲအတူနေခိုင်းခဲ့တယ်လို့အိမ်အောင်ကြခြင်းအထိလည်းကိုညီမအရင်တွေလိုမျိုးစောင့်ရှောက်ပေးခဲ့ကြပါသေးတယ်။ရိုးရှင်းတဲ့စင်နာတနာမှုလေးတစ်ခုဟာလူတစ်ယောက်ရဲ့ဘဝကိုကဲတင်နိုင်ပြီးကျင်နာမှုဆိုတာဟာအကြီးမြတ်ဆုံးအံ့ဖွယ်မှော်အစွမ်းဖြစ်ကြောင်းကိုအဲဒီတို့ကလက်တွေ့ကျင့်သုံးပြခဲ့ကြတာပါ။အဲဒီတို့ဟာဘရက်ဆဲမြို့မှာဘဝအသစ်ထူထောင်နေမဲ့လေဂျူးဆက်ကျင်ရေးသဘောထားတွေကိုကြုံနေရဆဲဖြစ်တယ်လို့ဂျာမန်အလိုတော်ကြီးဖြစ်ခဲ့တဲ့ဂျူးလူမျိုးတွေဟာလည်းဘာမှအပြစ်ပေးမခံရတရားစီရင်ခြင်းမခံရပဲလွတ်လွတ်လပ်လပ်နေနိုင်ကြတာကိုတွေ့ရတာကြောင့်ဥရောပဟာသူ့အတွက်အိမ်တစ်ခုမဟုတ်တော့ဘူးလို့အဲဒီခံစားလာရပါတယ်။ဒါပြင်အဲဒီဟာဘရက်ဆဲမြို့မှာဒုက္ခသည်ဖြစ်နေထိုင်နေရတဲ့အတွက်နေထိုင်ခွင့်ကို6လတစ်ကြိမ်သာရရှိနေရပါဒီကာလအတွင်းမှာတငယ်ချင်းကတ်ကလည်းချစ်သူရှာတွေ့ပြီးလက်ထပ်သွားပြီးဖြစ်တယ်လို့အဲဒီကလည်းဘယ်ဂျီယံမှာကြီးပြည့်နဲ့ဂျူးအမျိုးသမီးလေးတယောက်နဲ့ချစ်ကြိုက်နေပါပြီအဲဒီရဲ့အမျိုးသမီးဖလိုးဟာဂျူးဖြစ်ပေမဲ့ဘယ်ဂျီယံကိုဂျာမန်တွေကျူးကျော်လာတဲ့ကာလတုန်းကသူအလုလုတဲ့နေမီကောင်စီမှာနာဇီတွေမသိအောင်အချိန်တော်ကြာအလုဆက်လုပ်နိုင်ခဲ့သူပါသူကလုံဖော်ကိုင်မတ်တူရဲ့ကြောက်တွန်းမှုနဲ့ဂက်စတာဘိုရဲ့ဖမ်းဆီးခြင်းခံခဲ့ရပေမဲ့သူအလုံးလုံးတဲ့ကောင်စီဥက္ကဋ္ဌရဲ့အကူအညီနဲ့ပြင်သစ်အမျိုးသမီးဖြစ်ကြောင်းအထောက်အထားတူတွေတုံးပြီးပြင်သစ်နိုင်ငံပါရီမြို့မှာနှစ်နှစ်ကြာနေထိုင်ခဲ့ပါတယ်။နာဇီလက်အောက်ကလွတ်မြောက်ချိန်ကြာမှာဘရက်ဆဲကိုသူပြန်လာခဲ့တာဖြစ်ပြီးလွတ်မြောက်မှုအမတ်တရအဖြစ်ဟစ်တလာရဲ့မွေးနေ့ဖြစ်တဲ့1946ခုနှစ် AB 20ရက်မှာတော့သူနဲ့အဲဒီတို့လက်ထပ်ခဲ့ကြပါတယ်။ဒီလိုနဲ့ဘယ်ဂျီယံမှာနေထိုင်ရင်ပထမဆုံးတအူးမွေးလာတော့ဖခင်တအူးဖြစ်လာတဲ့အဲဒီဟာဒုက္ခတွေအဖြစ်6လတစ်ကြိမ်နေထိုင်ခွင့်လျှောက်ထားနေရတာကြောင့်သူညီမပြောင်းရွှေ့သွားတဲ့ဩစတြေးလျကိုတွားရောက်အခြေချဖို့ဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီအချိန်မှာအဲဒီတငယ်ချင်းကတ်ကတော့သူ့မိန်းမနဲ့အတူအစ္စရေးကိုပြောင်းရွှေ့သွားခဲ့ပါပြီ။1950ပြည့်နှစ်မတ်လမှာတော့အဲဒီဟာဩစတြေးလျမှာနေထိုင်အလုပ်လုပ်ကင်ခွင့်ရရှိခဲ့တဲ့အတွက်ညီမဖြစ်သူရှိတဲ့ဩစတြေးလျကိုတင်မောနဲ့ပြောင်းရွှေ့ရောက်ရှိခဲ့ကြပါတယ်။ဩစတြေးလျရောက်တော့အဒီရဲ့အလုပ်ကဆေးဘက်ဆိုင်ရာဆက်ကရီယာတွေပြုလုပ်ရတာဖြစ်ပြီးလာအနေငယ်အတွင်းမှာအိမ်တလုံးကိုအကျွေးနဲ့ဝယ်နိုင်ခဲ့တယ်လို့ဒုတိယကလေးတစ်ယောက်ကလည်းထပ်ရလာပါတယ်။ဒီလိုနေရင်ဩစတြေးလျနိုင်ငံသားတွေဟာမော်တော်ကားကိုဆွဲလန်းမြင်လို့ကြမယ်သူသတိပြုမိပြီးရဲ့နောက်မှာတော့မော်တော်ကားပြုပြင်တဲ့ကုမ္ပဏီတစ်ခုမှအတွေ့အကြုံရအောင်ပြောင်းရွှေ့အလုပ်လုပ်ကင်ပါတယ်။သူအသက်50ကျော်အရွယ်မှာတော့အဒီဟာကိုယ်ပိုင်ကားပြင်ရုံတစ်ခုစတင်ဖွင့်လှစ်ခဲ့ပြီးနှစ်အနည်းငယ်အတွင်းမှာကားရောင်းပြကန်တစ်ခုကိုပါအောင်အောင်မြင်မြင်ဖွင့်လှစ်နိုင်ခဲ့တာပါ။1966ခုနှစ်မှာကားပြင်ရုံကိုရောင်းလိုက်တဲ့အဲဒီဟာဥရောပနဲ့အစ္စရေးကို9လကြာအလဲသွားရောက်ခဲ့ပြီးဩစတြေးလျကိုပြန်ရောက်ချိန်မှာတော့အိမ်ချမ်းမြေအယောင်သမားတစ်ယောက်ဖြစ်ပြောင်းလဲလုပ်ကိုင်နေတဲ့အပြင်အိမ်ချမ်းမြေအယောင်ဝယ်အေဂျင်စီတစ်ခုကိုပါတည်ထောင်နိုင်ခဲ့ပါတယ်။အသက်60အရွယ်မှာတော့အဲဒီဟာအလုပ်ဆက်မလုပ်တော့ပဲအငြင်းစားယူခဲ့ပါတယ်။ဒီလိုအောင်မြင်တဲ့ဘဝကိုဩစတြေးလျမှာဖျက်ဆီးနေပေမဲ့အဲဒီဟာဟိုလိုကော့လို့ခေါ်တဲ့ဂျူး6တန်းကျော်အစုလိုက်အပြုံလိုက်တက်ဖြတ်ခံရတဲ့ငရဲကန်အတွေ့အကြုံတွေကိုစဲစုနှစ်ပေါင်းများစွာကြာတဲ့အထိလုံးဝမဖွင့်ဟခဲ့ပါဘူး။ဒါဟာနာကျင်ရလောနဲ့အတိတ်ကိုသူ့အနေနဲ့ပြန်လဲရင်မဆိုင်ချင်တာလဲပါပြီ။သူ့ကလေးတွေကိုဒီအမှန်တရားရဲ့နာကျင်မှုကိုမခံစားစေချင်တဲ့အကြောင်းတရားလဲပါဝင်ပါတယ်။ဒါပေမဲ့ဒီဖြစ်စဉ်ကနေရှင်တန်ကြံရည်သူတယောက်အနေနဲ့ဖွင့်ဟဖော်ထုတ်ဖို့တာဝန်ရှိတယ်လို့သူခံယူလာမိပြီးရဲ့နောက်မှာကဘာကြီးကိုအမုန်းတရားရဲ့အန္တရာယ်အကြောင်းပြောပြဖို့သူစတင်အားထုတ်ခဲ့ပါတော့တယ်။အဲဒီဟာဒီဆုံးဖြတ်ချက်နဲ့ပဲသူ့ရဲ့ဒုက္ခမျိုးစုံအကြောင်းကိုဩစတြေးလျနိုင်ငံရဲ့ဟောပြောပွဲပေါင်းများစွာမှာပြောကြားတာတွေလုပ်ခဲ့ပြီးဟိုလိုကော့စ်ရှင်တန်ကြံရည်သူများအဖွဲ့ကိုလည်းဖွဲ့စည်းနိုင်ခဲ့ပါတယ်။1962ခုနှစ်မှာတော့အဲဒီနဲ့ဟိုလိုကော့စ်ရှင်တန်ကြံရည်သူများအဖွဲ့ဝင်တွေဟာစစ်ဒနီဂျူးလူမျိုးပြတိုက်စစ်ဒနီဂျူးဝစ်မူဇီယံကိုစတင်တည်ထောင်ခဲ့ပါတယ်။ပြတိုက်ရဲ့အဓိကရည်ရွယ်ချက်ကတော့နာဇီလက်အောက်ကလူသတ်မှုတွေအကြောင်းလူအခွင့်အရေးနဲ့ဩစတြေးလျနိုင်ငံရှိဂျူးလူမျိုးတွေရဲ့လူမှုဘဝတွေကိုအသိပညာပေးဖို့ပါပဲ။အဲဒီကကဘာကြီးကိုအမုန်းတရားတွေဖယ်ရှားပြီးပိုကောင်းတဲ့နေရာဖြစ်အောင်လုပ်နိုင်မဲ့မျိုးဆက်တွေကိုသူကြုံတွေ့ခဲ့ရတဲ့အတိတ်သမိုင်းကြောင်းတွေပြပြဖို့အတွက်အပတ်တိုင်းမှာဂျူးပြတိုက်ကိုသွားပြီးပြတိုက်လေးလာသူတွေကိုသူ့ဇလံပြပြရာကနေဩစတြေးလျတနိုင်ငံလုံးကပါစိတ်ဝင်စားလာကြလို့မျိုးပေါင်းစုံကိုခီးလဲ့လဲဟောပြောမှုတွေပါလုပ်လာရပါတယ်။အဲ့ဒီနောက်2019ခုနှစ်မေလ24ရက်မှာတော့
idea ဟောပြောမှု တွေ ပြုလုပ်ပေးနေတဲ့ Paris အဖွဲ့အစည်း ရဲ့ season မှု နဲ့ သူဘွားရဲ့ အကြီးမားဆုံး ဟောပြောပွဲ ဖြစ် ပွဲတက်ရောက်သူ 9000 ကျော် နဲ့ online ကနေ direct live ကြည့်ရှုသူ ထောင်ပေါင်းများစွာ ကို ဟောပြောပေးခဲ့ပြီး အဲ့ဒီ ဟောပြောမှု ကို video file အဖြစ် လဲ online မှာ ကြည့်ရှုသူပေါင်း 2000 ကျော်လောက် ရှိခဲ့ပါတယ် Australia အစိုးရ ကိုယ်တိုင်က ဂျူအတိုင်းဝိုင်းအတွက် အဲ့ဒီရဲ့ ဆောင်ရွက်မှုတွေ ကို ဂုဏ်ပြုတဲ့ အနေနဲ့ ORIAM Order of Australia Medal လို့ ခေါ်တဲ့ နိုင်ငံကုန်ဆောင် စုတစိကို ချီးမြှင့်ခဲ့တာကြောင့် တစ်ချိန်က နာဇီ အကျဉ်းစခန်းမှာ အသက်ဘေးကို အကြိမ်ကြိမ် ရင်ဆိုင်ခဲ့ရသူ နာဇီ လက်က လွတ်မြောက်ချိန်မှာ နိုင်ငံမဲ့ ဒုက္ခသည် တယောက် ဖြစ်ခဲ့ရသူ အဒီဂျာဂူကနေ ORIAM လို့ ခေါ်တဲ့ နိုင်ငံကုန်ဆောင် စုတစိ ချီးမြှင့်ခံရသူ အဒီဂျာဂူ ဖြစ်လာခဲ့ပါတော့တယ် နာဇီ ငရဲကန်းကနေ လွတ်မြောက်လာကြတဲ့ က ဒုတိယဘဝရခြင်းကို တန်မိုးထားတဲ့ အနေနဲ့ ကျန်တဲ့တဘွားအလုံးမှာ ပျော်ပျော်ရွှင်ရွှင် အေးချမ်းတဲ့အပြုံးကိုဆောင်ထားမယ်လို့ သူ့ကိုယ်သူဂရုပြုခဲ့တဲ့ အဲဒီက ဂျာမန်တွေကို ခွင့်လွှတ်ဖို့ မဟုတ်ပေမဲ့ ဒေါသကိုစုပ်ကိုင်ထားတာဟာ အမုန်းတရားကိုဖြစ်စေနိုင်တယ်လို့ ဆိုပါတယ် နောက်ပြီး ကိုမျိုးဆက်တစ်တွေစီ ဒီ အမုန်းတရားစိတ်ဝင်မသွားဖို့က ပိုလို့တောင်အရေးကြီးကြောင်းနဲ့ ဒါဟာ Holocaust ဖြစ်ရက်ကနေ ရှင်သန်ကြံရစ်သူတွေ နားလည်ရမယ် အရေးကြီးတဲ့သင်ခန်းစာတစ်ရက်ပါလို့လဲ သူကတိုက်တွန်းခဲ့ပါတယ် အခုဆိုရင်တော့ The Happiest Man on Earth ဆောင်ရဲ့ အနှစ်ချုပ်ကို ဖတ်ရှုလေ့လာခဲ့ကြပြီပါဘီ ဒီဆောင်ထဲမှာ အဲဒီက ပျော်နေရင်ဘဝဟာ အန်ချီးစရာကောင်းပြီ မနာလိုဝင်တိုစိတ်တွေရှိနေရင်တော့ ဘဝမှာပျော်ရွှင်နိုင်မှာမဟုတ်ဘူးလို့ဆိုပါတယ် ပျော်ရွှင်ခြင်းဟာ ကောင်းကင်ဘောကကြာလာတာမဟုတ်ဘဲ ကိုယ်ကိုယ်တွင်နဲ့ကိုချစ်တဲ့သူတွေစီကလာတာဖြစ်ပြီ ကျမ်းမှာပျော်ရွှင်နေသူဟာ တန်းကျွယ်တဲ့ဖြစ်တယ်လို့သူ့အယူအဆကိုရေးသားဖော်ပြထားပါတယ် ဒါအပြင်ပျော်ရွှင်မှုကိုဝေမျှခံစားရင် နှစ်ဆတိုးစေပြီး ဝမ်းနည်းပူဆွေးမှုကိုဝေမျှခံစားရင် တဝက်ရော့ကျစေတဲ့ဆိုတဲ့ဆိုးရိုးစကားကိုလည်း သူကကိုးကားထားပါသေးတယ် အဲ့ဒီရဲ့ငယ်ဘဝမှာဖခင်ဖြစ်သူပြောလေ့ရှိတာက မိတ်ဆွေမိသားစုအကျဉ်းသားတရားတွေဟာ ငွေကြေးထက်တန်ဖိုးရှိတဲ့အရာတွေဖြစ်ပြီး ယယူခြင်းထက်ပေးကမ်းခြင်းဟာပိုပျော်စရာကောင်းတယ်ဆိုတာပါပဲ အဲ့ဒီဟာသူ့ဖခင်ရဲ့စကားကိုတန်တရားဝင်ခဲ့ပေမဲ့ နာဇီငရဲကန်းအတွေ့အကြုံကိုဖျက်ဆီးပြီးရဲ့နောက်မှာတော့ ဖခင်ဖြစ်သူရဲ့စကားမှန်ကန်ကြောင်းသိရှိလာခဲ့ပါတော့တယ် အတိတ်တန်ရာတွေကြောင့်ပျော်ရွှင်တဲ့လူသားတယောက်မဖြစ်ခဲ့တဲ့ အဲဒီဟာ တအူးလေးစတင်မွေးဖွားပြီးဖခင်ဖြစ်လာချိန်မှာတော့ကမ္ဘာပေါ်မှာအကန့်အကောင်းဆုံးလူသားအဖြစ်သူ့ကိုယ်သူရှုမြင်နိုင်ခဲ့ပြီး နောက်ဆုံးထွက်တဲ့အထိအပြုံးတွေနဲ့ကျင်နာကူညီတတ်သူဖြစ်ဖို့တန်ဋိဌာန်ချမှတ်ခဲ့တာပါ အမုန်းတရားဟာရန်သူကိုတတ်နိုင်ရမယ်ကိုကိုယ်တိုင်ကိုလည်းပျက်စီးစေပြီးကိုယ့်ရဲ့ကံဆိုးမိုးမောင်းကြမှုတွေအတွက်တခြားသူတွေကိုအပြစ်မတင်ဖို့လိုပါတယ် နာဇီတွေကိုအဲဒီပြကျင်ခဲ့တဲ့အရာကသူတို့ကြောင့်နာကျင်ခံစားရမှုတွေရှိခဲ့ပေမဲ့သူ့မှာအကျဉ်းသားတရားမပြောက်ွယ်သွားဘူးဆိုတာပါပဲအဲဒီကဟစ်တလာကိုတောင်မမုန်းခဲ့ပေမဲ့တေးသွားတဲ့ဂျူးချောက်တန်းကိုတစ္ဆာဖောက်ရကြမှာမို့လို့ခွင့်တော်မလွတ်ဘူးလို့ဆိုပါတယ်ဘဝဟာအမြင်နဲ့ပြောစရာမဟုတ်ပဲခက်ခဲတဲ့နေ့ရက်တွေလည်းရှိတတ်ပေမဲ့ဝင်သက်ထွက်သက်တိုင်းဟာဘဝကပေးရလက်ဆောင်
ရဲ့အတွေ့အခေါ်ဖော်ပြရင်းနဲ့ဒီစာအုပ်ရဲ့အနှစ်ချုပ်ကိုဤကုန်းထုတ်လိုက်ရပါတယ်။တခြားစာအုပ်တွေနဲ့မတူပဲရွှေနှုတ်ရဲ့အပြောင်းအလဲတစ်ခုအနေနဲ့စာဖတ်သူတွေပို့ပြီးတော့ရှင်းရှင်းလင်းလင်းနားလည်နိုင်အောင်လို့အဲဒီရဲ့ဘဝကိုထိုင်းလိုင်းထည့်သွင်းပြီးတော့ရှင်းပြထားပါသေးတယ်။အဲဒီရဲ့ငယ်ဘဝဖြစ်တဲ့1920-1938မှာအဲဒီဂျာကူကိုဂျာမနီနိုင်ငံလိုက်စစ်မြို့မှာမွေးဖွားခဲ့တယ်။1933ခုနှစ်မှာတော့ဟစ်တလာအာဏာရလာတာကြောင့်အဲဒီတို့မိသားစုဟာဂျူးစန့်ကျင်ရေးစိတ်တဲ့တိုးပွားလာမှုနဲ့ရင်ဆိုင်ရတယ်။1938မှာတော့တနိုင်ငံလုံးကဂျူးတွေကိုအကြမ်းဖက်တဲ့မှန်ကွဲညာ The Night of Broken Glass ဖြစ်ပွားပြီးတော့အဲဒီတေမတက်ရိုက်နှက်ခံရပြီးဘူးရင်ဝအကျဉ်းစခန်းကိုပို့ဆောင်ခံရတယ်။စစ်ပွဲကာလဖြစ်တဲ့1939ခုနှစ်1945ခုနှစ်1939မှာတော့အဲဒီနဲ့သူ့ဖခင်တို့ဘယ်လ်ဂျီယံကိုထွက်ပြေးလွတ်မြောက်တယ်။1940ခုနှစ်မှာအဲဒီပြန်ပြီးတော့အဖမ်းခံရပြီးအောက်စ်ဝစ်အကျဉ်းစခန်းကိုပို့ဆောင်ခံရတယ်။1945မှာတော့မရဏချီတက်ပွဲမှာအဲဒီအသက်ရှင်သန်နိုင်ခဲ့ပြီးအမေရိကန်တပ်ဖွဲ့ရဲ့ကယ်တင်မှုကိုခံရတယ်။စစ်ပြီးခေတ်နဲ့ပြောင်းရွှေ့အခြေချမှုကတော့1945ကနေ1950ပဲဖြစ်ပါတယ်။1945ခုနှစ်မှာပဲအဲဒီနဲ့သူ့အမျိုးသမီးဖလိုတို့ဘယ်လ်ဂျီယံမှာလက်ထပ်ကြတယ်။1950ပြည့်နှစ်မှာတော့အဲဒီတို့မိသားစုဩစတြေးလျကိုပြောင်းရွှေ့အခြေချပြီးတော့ဒူရီယာသားအန်ဒရီကိုအဲ့ဒီမှာမွေးဖွားတယ်။ဩစတြေးလျကဘဝနဲ့ဟိုလိုကော့စ်ဖြစ်ရမျှဝေမှုကတော့1950ကနေလက်ရှိအချိန်ထိဖြစ်ပါတယ်။1950ပြည့်နှစ်ဩစတြေးလျမှာဘဝအသစ်ကိုအဲ့ဒီစတင်ပါတယ်။1962ခုနှစ်မှာတော့ဆစ်ဒနီဂျူးလူမျိုးပြတိုက်ကိုပူရဲတီထောင်တယ်။2013ခုနှစ်မှာတော့ဟိုလိုကော့စ်အသိပညာပေးမှုမှာသူ့ရဲ့အာထုတ်ခဲမှုတွေအတွက်
ဩစတြေးလျအစိုးရရဲ့ OREM Order of Australia Medal ဆုတဇိတ်ကိုချီးမြှင့်ခံရပါတယ်2020ပြည့်နှစ်မှာတော့သူရဲ့တသက်တာမှတ်တမ်းဖြစ်တဲ့ The Happiest Man on Earth ဆောက်ကိုရေးသားထုတ်ဝေခဲ့တာပဲဖြစ်ပါတယ်ရှင်အခုဆိုရင်တော့စာရေးသူအက်ဒီဂျာဂူရဲ့ကိုရိုင်းအထုပ်ပတ်တိဖြစ်တဲ့ The Happiest Man on Earth ဆိုတဲ့စာအုပ်လေးရဲ့အနည်းချက်ကိုတင်ဆက်လုပ်ပေးပါပြီရှင်တို့ကိုအားပေးကြတဲ့ရှင်တို့ရဲ့စာဖတ်ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်လန်းချမ်းမြေ့ကြပါစေရှင်โอเคအဲ့တော့အားလုံးကစာအုပ်ကိုအဆုံးအထိဖတ်လာပြီးသွားပြီဆိုရင်ဘယ်လိုမျိုးခံစားရလဲဆိုတာကို comment အောက်မှာရေးပေးပါရှင်ဒီစာအုပ်ကအခုเนาะစာဖတ်ပြီးတဲ့သူတယောက်အနေနဲ့ခံစားရတဲ့ emotion အတိုင်းပဲဖြိုးနေတူတူဖြိုးထင်းတစ်ခုလုံးကလည်းအဲ့ဒီ emotion ကိုထပ်တူခံစားရတာဖြစ်တယ်ဒါကြောင့်မလို့ဒီလိုမျိုးအထုပ်ပတိစာအုပ်ပေါင်းများစွာကိုထပ်ဖတ်ဖို့ရှာအတွက်ရှင်တို့ application download ချပြီးတော့မှဒီလမှာဆိုရင်3 lakh subscription ဝယ်လို့ရတယ်ပြီးရင်6 lakh တစ်နှစ် subscription တွေဝယ်ပြီးတော့မှစာအုပ်တွေကိုထပ်ဖတ်ပြီးတော့မှစာဖတ်ခြင်းဖြင့်ကိုယ့်ဘဝကိုမြင့်တင်ပါလို့ဖြိုးနေတူတူရှင်တို့ထင်းတစ်ခုလုံးကနေပြီးတော့မှတိုက်တွန်းချင်ပါတယ်ရှင်